ဗုဒ္ဓမေတရဏံအညံနတ္တိဗုဒ္ဓံတရဏံကိစ္ဆာမိဗုဒ္ဓံပူဇေမိယသောဘုရားရှင်တို့ဤတကုတည်သောအနုဘော်တော်တို့ကြောင့်မြန်မာနိုင်ငံသူနိုင်ငံသားများနှင့်တကွကဗ္ဗသူကဗ္ဗသားအလုံးတို့သည်ဘေးစုကပ်စုယောဂစုအန္တရာယ်စုများမှကင်းဝေးလွတ်မြောက်နိုင်ကြပါစေကုန်သတည်းဓမ္မောမေတရဏံအညံနတ္တိဓမ္မံတရဏံကိစ္ဆာမိဓမ္မံပူဇေမိယသောဘုရားရှင်တို့ဟောကြားတော်မူအပ်သောတရားဒေသနာတော်မြတ်တို့၏တကုတည်သောအနုဘော်တော်တို့ကြောင့်မြန်မာနိုင်ငံသူနိုင်ငံသားများနှင့်တကွကဗ္ဗသူကဗ္ဗသားအလုံးတို့သည်ဘေးစုကပ်စုယောဂစုအန္တရာယ်စုများမှကင်းဝေးလွတ်မြောက်နိုင်ကြပါစေကုန်သတည်းသံဃောမေတရဏံအညံနတ္တိသံဃံတရဏံကိစ္ဆာမိသံဃံပူဇေမိယသောဘုရားရှင်တို့၏တပိသအရိယသံဃာတော်ရှင်သူမြတ်တို့၏တကုတည်သောအနုဘော်တော်တို့ကြောင့်မြန်မာနိုင်ငံသူနိုင်ငံသားများနှင့်တကွကဗ္ဗသူကဗ္ဗသားအလုံးတို့သည်ဘေးစုကပ်စုယောဂစုအန္တရာယ်စုများမှကင်းဝေးလွတ်မြောက်နိုင်ကြပါစေကုန်သတည်းဗုဒ္ဓမေတရဏံအညံနတ္တိဗုဒ္ဓံတရဏံကိစ္ဆာမိဗုဒ္ဓံပူဇေမိယသောဘုရားရှင်တို့၏တကုတည်သောအနုဘော်တော်တို့ကြောင့်မြန်မာနိုင်ငံသူနိုင်ငံသားများနှင့်တကွကဗ္ဗသူကဗ္ဗသားအလုံးတို့သည်ဘေးစုကပ်စုယောဂစုအန္တရာယ်စုများမှကင်းဝေးလွတ်မြောက်နိုင်ကြပါစေကုန်သတည်းဓမ္မောမေတရဏံအညံနတ္တိဓမ္မံတရဏံကိစ္ဆာမိဓမ္မံပူဇေမိယသောဘုရားရှင်တို့ဟောကြားတော်မူအပ်သောတရားဒေသနာတော်မြတ်တို့၏တကုတည်သောအနုဘော်တော်တို့ကြောင့်မြန်မာနိုင်ငံသူနိုင်ငံသားများနှင့်တကွကဗ္ဗသူကဗ္ဗသားအလုံးတို့သည်ဘေးစုကပ်စုယောဂစုအန္တရာယ်စုများမှကင်းဝေးလွတ်မြောက်နိုင်ကြပါစေကုန်သတည်းသံဃောမေတရဏံအညံနတ္တိသံဃံတရဏံကိစ္ဆာမိသံဃံပူဇေမိယသောဘုရားရှင်တို့၏တပိသအရိယသံဃာတော်ရှင်သူမြတ်တို့၏တကုတည်သောအနုဘော်တော်တို့ကြောင့်မြန်မာနိုင်ငံသူနိုင်ငံသားများနှင့်တကွကဗ္ဗသူကဗ္ဗသားအလုံးတို့သည်ဘေးစုကပ်စုယောဂစုအန္တရာယ်စုများမှကင်းဝေးလွတ်မြောက်နိုင်ကြပါစေကုန်သတည်းဗုဒ္ဓမေတရဏံအညံနတ္တိဗုဒ္ဓံတရဏံကိစ္ဆာမိဗုဒ္ဓံပူဇေမိယသောဘုရားရှင်တို့၏တကုတည်သောအနုဘော်တော်တို့ကြောင့်မြန်မာနိုင်ငံသူနိုင်ငံသားများနှင့်တကွကဗ္ဗသူကဗ္ဗသားအလုံးတို့သည်ဘေးစုကပ်စုယောဂစုအန္တရာယ်စုများမှကင်းဝေးလွတ်မြောက်နိုင်ကြပါစေကုန်သတည်းဓမ္မောမေတရဏံအညံနတ္တိဓမ္မံတရဏံကိစ္ဆာမိဓမ္မံပူဇေမိယသော